အားလုံးမင်္ဂလာပါကျွန်တော်ရဲ့ video တွေမှာတော့ကျွန်တော် absolute cell reference calculation ရဲ့ relative cell reference calculation ရဲ့ဆိုပြီးတော့နှစ်ခုသုံးပြီးတော့ကျွန်တော်ဒီ profit လေးတွေတွက်ပြထားတာပြောထားပြီးပါပြီနောက်တစ်ခုကကျတော့ကျွန်တော်ပြောပြထားလဲဆိုတော့ကိုယ်ပိုင်ကုတ်နံပါတ်လေးတွေရေးခြင်းလဲဆိုရင် left right function ရဲ့string concatenation function ရဲ့ဆိုပြီး string တွေပေါင်းခြင်း string ဆိုတာစာသားရပေါ့နော်စာသားအနေနဲ့ပေါင်းရေးခြင်းစာသားတွေဆက်ရေးခြင်းနဲ့ပေါင်းရေးခြင်းနဲ့ဆိုရင်sign လေးနဲ့တုံးရတယ်ဆိုတဲ့အကြောင်းလေးကိုပြောထားတာရှိပါတယ်နောက်တစ်ခုကကျတော့ကျွန်တော်ပြောထားလဲဆိုတော့ average ရှာတဲ့နည်းပေါ့နော် average ရှာတဲ့နည်းကို average ဆိုတဲ့ function နဲ့ရှာတာရှိတယ်ကျွန်တော်တို့ကိုယ်တိုင်တွက်ပြီးတော့အရေးအတွက်ဘယ်လောက်နဲ့ပြန်စားအောင်လဲပေါင်းတာရှိတယ် sum လေးနဲ့ပေါင်းတာရှိတယ်အဲ sum ကိုမှကျွန်တော် function တွေကိုသုံးတယ်ဆိုရင်ဒီမှာ comma sign လေးနဲ့ set တစ်ခုချင်းစီကို comma sign လေးနဲ့ရေးတာရှိတယ်လို့အစနဲ့အဆုံးအစရဲ့အဆုံးရဲ့ပဲရေးဖို့လိုတယ်ဆိုတဲ့အကြောင်းရဲ့ဟို full column သုံးပြီးတော့เนาะမြန်မာလို့ဆိုဝက်ဆက်တစ်လုံးပေါင်းနဲ့ဆင်တူတဲ့သင်္ကေတလေးသုံးပြီးတော့ရေးတာပြောထားတာရှိပါတယ်ဆိုတော့အဲ average အမှတ်ပေါ်မူတည်ပြီးတော့ကျွန်တော် if function သုံးပြီးတော့အကြာရှုံးတွက်ပြထားရှိတယ် if function အပိုင်း၃ပိုင်းပါတယ်ဆိုတဲ့အကြောင်းကိုရှင်းပြထားပါတယ်အဲဒီ if function ကကျွန်တော် logical test တစ်ခုတွေသုံးတာဖြစ်တဲ့အတွက်ကျွန်တော်တို့ကand or ဆိုတဲ့ function တွေနဲ့တွဲရက်ပြီးတော့ကျွန်တော်တစ်ဘာသာကြာရင်လည်းကြာတယ်ဘာသာဆိုအောင်ရင်လည်းအောင်တယ်ဆိုတဲ့ပုံစံလေးကိုရေးပြထားတာရှိပါတယ်အဲ့လိုပဲကျွန်တော် distinction ကိုတွက်ပြပါတယ် distinction ဒီမှာ if function တွေနဲ့ distinction တင်မြန်မာစာတင်ချာ English ဆိုပြီးတော့တွက်ပြတယ်ဆိုတော့တတ်မှတ်ထားတဲ့ဟာရှိရဆိုရင်ဂုဏ်တူပေါ့နော်တတ်မှတ်ထားတဲ့ဂုဏ်တူအမှတ်ရောက်တယ်ပေါ့နော်အဲ့တော့မှကျွန်တော် count ပြန်လောက်ထားတယ် count plan လေးနဲ့သုံးပြီးတော့ဒီ distinction အကွက်ထဲကအကုန်လုံး၃ခုလုံး blank ဖြစ်နေတော့03ထဲကနေပြန်နှုတ်ထားတာပေါ့နော်6ဘာသာရှိရင်6ထဲကနေပြန်နှုတ်ပေးဖို့လိုတယ်9ဘာသာရှိရင်9ဘာသာထဲကနေပြန်နှုတ်ပေးဖို့လိုတယ်9ဘာသာရှိရင်လည်း column 9ခုရှိမှာပေါ့နော်ဆိုတော့ဒီချင်းလေးလုတ်ပြီးတော့ sorting ပြန်စီထားပြီးတော့ကျွန်တော် row number အသစ်ပြန်ရတယ်ပေါ့နော်အရင်နှစ်က row 5ကအခု row 1အရင်နှစ်က row 1 row 3ပြန်ဖြစ်သွားတယ်ဆိုတဲ့အကြောင်းကို custom sort လေးလည်း sorting စီပြထားပါတယ်အဲ့တော့ဒီ T ကကျွန်တော် number တွေနဲ့အလုပ်လုပ်သွားတာပေါ့နော်ဒီပုံမှန်ကဏ္ဍတွေရိုက်ပြီးတော့အလုပ်လုပ်သွားတယ်အဲ့တော့ကျွန်တော်တို့ number တွေကိုကျွန်တော်မလုပ်လို့ရလဲဆိုတော့ format ချလို့ရတယ်ပေါ့နော်ကျွန်တော်2လို့ရိုက်လိုက်တာနဲ့$2လို့ပေါ်ခြင်းနေဆိုရင် format ချမယ်ပေါ့နော်အဲ့တော့ကျွန်တော်ချမယ် format က dt ချမယ်ဥပမာကျွန်တော် dt ဒီအောင်ကျွန်တော် delete လုပ်လိုက်ပါမယ်များနေပါဆိုတော့ကျွန်တော် delete လုပ်လိုက်ပါအဲ့တော့ကျွန်တော်ဥပမာကျွန်တော်2လို့ရိုက်လိုက်တာနဲ့2လို့မပေါ်ခြင်း$2ဒါမှမဟုတ်နှစ်ကျပ်အဲ့လိုမျိုးပေါ်ခြင်းနေဆိုရင်ကျွန်တော်ပေါ်ခြင်းနဲ့ဆက်အကွက်ထိကျွန်တော် format ချဖို့လို့အဲ့ဆိုကျွန်တော် dt ပေါ်ခြင်းနဲ့တော့ dt select ပေးရပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ဒီကောင်ကိုကျွန်တော် currency လို့ကြီးညာလိုက်တယ် currency ဆိုတာဟုတ်ပြီအဲ့တော့ကြီးညာလိုက်တာ$2ဖြစ်သွားအဲ့တော့ကျွန်တော်တို့ကဒေါ်လာဆိုတာထည့်စဉ်းစားကြမလို့တော့$4လို့ရိုက်တယ်တော့$4ရမယ်ပေါ့နော်ဆိုတော့ဒီလိုနီးနဲ့ကျွန်တော်တို့က format ချလို့ရတယ်အဲ့တော့ဒီ format က dt လားဆိုတော့ dt မှာဆိုရင်ဒီမှာ general ဖြစ်သွားပြီ dt ကဘာလဲဆိုတော့ကျွန်တော် currency ဖြစ်နေတယ်d8 d8 က currency ဖြစ်ပြီးတော့ d9 ဆိုတဲ့ cell မှာဆိုရင်တော့ general ဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာ8ရိုက်လိုက်ရင်8ပဲရမယ်အပေါ်8ရရင်တော့$8ရလိမ့်မယ်ဆိုတော့ဒီအခြေအနေပေါ့နော် format ချထားခြင်းမချထားခြင်းဒီလိုအားသာချက်အားနည်းချက်ရှိပါတယ်အဲ့တော့ကျွန်တော်တို့ကဟုတ်ပြီဒါဆရာရဲ့ဒေါ်လာပဲလားမဟုတ်ပါဘူးကျွန်တော်တို့ကပြောင်းလို့ရပါတယ်ကျွန်တော်ယူလိုပြောင်းလို့ရတယ်ဆိုတော့ဆက်လက်ပေးမယ်ပေါ့နော်ကိုကဆက်လက်ပေးမယ်ဥပမာကျွန်တော်ယူလိုပြောင်းမယ်ပေါ့နော်ယူလိုပြောင်းမယ်အဲ့ဒါဆိုယူလိုပေါ့နော်အဲ့လိုလေးပြောင်းရဟုတ်ပြီယူလိုပဲလားဆိုမဟုတ်ပါဘူးကျွန်တော်အများကြီးလုပ်လို့ရပါသေးတယ်အဲ့ကျွန်တော် custom ကိုတော့ကြည့်မယ်ပေါ့နော် custom ကိုတော့ကြည့်custom ကိုခုန currency ကိုတော့ကြည့်ရဲတော့ကြည့်တော့ဒီမှာ symbol မှာဒါပဲသုံးလို့ရလားမကပါဘူးကျွန်တော်ကြည့်လို့ရတယ်အဲ့တော့ကျွန်တော် ABCD နဲ့ရွတ်ကြည့်လိုက်ရင်ကျွန်တော်တို့မြန်မာပြည်က key ပေါ့နော်ဒီ key တဲ့ကြော်သွားပြီထင်တယ်ဟုတ်ပြီ key sorry key ဒီမှာ key ရှိရပါတော့ကျွန်တော် mouse လေးနဲ့ရှာကြည့်အောင်
အော်ဒီမှာ K ဘာမီဆိုတာရှိပါတယ်ကျွန်တော်တွေ့ပြီ K ဘာမီဆိုရင်ကျွန်တော် K ရမယ်ပေါ့နော် K ဘာမီ K ရဒီလိုလေးလုပ်လို့ရဟုတ်ပြီ K ကိုကျွန်တော်ရှေ့ရပဲတက်ချင်လာရပါတယ် K ကိုရှေ့ရတက်ချင်ရှေ့ရတက်လို့ရအောင်အဲ့တော့ကျွန်တော်ရှေ့ရတက်ပြမယ်ပေါ့နော်အဲ့တော့ custom ကိုတောင်းမယ် move format ကျွန်တော် custom ကိုတောင်းမယ်အဲ့ဒါ K ကိုနောက်ကတက်ထားတယ်မြန်မာ K ပေါ့နော်ဆိုတော့ SK တော့ဒီလို format ဟုတ်ပြီအဲ့တော့မှကျွန်တော်ကမဟုတ်ဘူးဒီလို format မဟုတ်ဘူးဆိုရင်ကြေညာလို့ရတာပေါ့နော်အဆင်ပြေတယ်လို့ကြေညာလို့ရပါတယ်အဲ့တော့ကျွန်တော်ဒီ format နဲ့ကြေညာပါဆိုတော့ဒီလိုကြေညာနေတယ်ပေါ့နော်အဲ့တော့ sample လေးမှလည်းမြင်နေရတာပေါ့နော်ဆိုတော့ဒီလိုလေးလုပ်ချင်ရပြီဆိုတော့ဒီလိုရမယ်ပေါ့နော်ဆိုတော့ကိုကြိုက်တာကြေညာပါ KG နဲ့ကြေညာခဲ့ KG ပေါ့ဒါတော့ format ကိုမှ customize လုပ်တာအဲ့တော့ဟုတ်ပြီကျွန်တော်တို့က U number ကိုကျွန်တော်009လို့ရိုက်ပြမယ်009လို့ရိုက်ပြ enter ခောက်လိုက်တယ်9ပဲရတာအဲ့တော့ကျွန်တော်တို့ကဖုန်းနံပါတ်တွေတို့ကျွန်တော်မှတ်ပုံတွေနံပါတ်တွေတို့ရိုက်ရရှိမှာ test အနေနဲ့ရိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ select ပေးမယ်ဆိုတော့ကျွန်တော်ဒီမှာ test ကိုသွားရှာမယ်ဆိုတော့ test ဘယ်ကိုသွားလဲဆိုကျွန်တော်ပြင်ပြအောင်နော် drop down လေးကိုဒီ home tag ထဲက drop down လေးကိုကျွန်တော်လုပ်ပြရဲပြီး more number format ဆိုရင် number format ကိုကျွန်တော်ပါသွားမလဲဆို test ကိုဒီထဲမှာ test ကို channel format တွေမလုပ်ဘူးပေါ့နော်တော့10ဒီ number ကိုပဲကျွန်တော်လုပ်နေတယ်တော့ channel format တွေလည်းလုပ်လို့ရအောင်ဒီမှာကျွန်တော်တစ်ချောင်းပို့ပြီးတော့လုပ်မိရပေါ့နော်ဆိုတော့ဒီ test ဖြစ်သွားတယ်အဲ့တော့ကျွန်တော်009ရိုက်လို့ရတယ်ပေါ့နော်ဆိုတော့ဟုတ်ပြီအဲ့တော့ကျွန်တော်097ဆိုတာတွေလည်းရိုက်လို့ရတယ်ပေါ့နော်ဖုန်းနံပါတ်တွေ045ရိုက်လို့ရပါเนาะဆိုတော့ဒီလိုဒါတော့ test format အဲ့တော့ percentage ကတော့ကျွန်တော်ဟိုမှာကျွန်တော် percentage ကိုလုပ်ချင်တယ်ဆိုရင် select ပေးဖို့လိုတာပေါ့เนาะ select ပေးမယ်ပြီး percentage ဆိုတာယူရေးပေးထားဖို့လိုတာပေါ့เนาะ percentage အဲ့တော့ကျွန်တော်တကယ်လို့8%ဆိုရင်8ဆိုတာရိုက်လိုက်အောင်မယ်50%ဟိုမှာ73%12%ရိုက်လို့ရအောင်အဲ့တော့ percentage ဒီလိုရိုက်ချင်းအပြင်ကျွန်တော်ဘာ UGC ရှိလဲဆိုတော့ဥပမာကျွန်တော်3000ဘန်အပ်တယ်ပေါ့နော်ဘန်အပ်ရင်ကျွန်တော် 8% တစ်လအတူလုံးရမယ်ဆိုပြောလိုက်တာ ਨੇ ကျွန်တော်မြှောက်ကြည့်လို့ရတာပေါ့နော်ကျွန်တော်2000အပ်ခဲ့ရင်2000ရွေးတယ်ပြီးရင်ကျွန်တော်8%အကျိုးအတူလုံးရမယ်ရှင်းနဲ့ပြောရအဲ့ဆိုရင်ကျွန်တော်အတူဘယ်လောက်ရမလဲပေါ့နော်ဆိုတော့အတူ360ရတယ်ပေါ့နော်ဒီလိုတွက်တယ်တကယ်လို့ကျွန်တော်တို့ကအဲ့လိုမတွက်ခဲ့ဘူးဒီလိုမျိုး percentage ကိုမသုံးခဲ့ဘူးဆိုရင်ကျွန်တော်တကယ်လို့8လို့ပြောလိုက်တာ ਨੇ 8ကိုတိုက်ရိုက်ကြီးသုံးလို့မရအောင်အဲကျွန်တော်တွက်ပြပါမယ်ဆိုတော့ညီပြချင်းခုနလိုမြောက်ကြည့်ပါ8မြောက်ဒီလိုမြောက်ချလိုက်တယ်တလား360တူရလားမကောက်16000တွေပါထင်သွားလိမ့်မယ်မဟုတ်ပါဘူးเนาะဆိုတော့တကယ်က8%ဆိုတော့ 0.08 ဖြစ်ရမှာ 0.08 ဖြစ်ရမှာအဲ့တော့ညီမြကြီးဒါတော့သင်္ချာစင်ပြေတာပေါ့နော်သင်္ချာအနေနဲ့တချို့ကြလည်းမေ့နေတတ်တယ်ပေါ့နော်သင်္ချာအနေနဲ့ 0.08 လာ point ဘယ်လောက်လာဆိုမျက်စိလည်သွားတတ်တယ်အဲ့လိုမျိုးဖြစ်တဲ့အတွက် percentage နဲ့ UV တိုက်တွက်တယ်ဆိုတော့ဖြေထွက်တာပေါ့နော်ဒါတွက်ပြတာပါအဲ့တော့ percentage လေးကိုအဲ့လိုလေးသုံးချင်အဖြစ်ဒီလို UGC လေးရမယ်ပေါ့နော် percentage အဲ့တော့ဒီမှာကျွန်တော် file လို့ထည့်လိုက်ရင် percentage auto ရမှာပေါ့နော်ဂျားရဲရိုက်မပြတော့ဘူးဆိုတော့ဒါ dash ဟုတ်ပြီ date format ကိုကျွန်တော်ပြောမယ်ပေါ့နော်အဲ့တော့ date မှာဆိုရင်ညီမချင်း today လို့ကျွန်တော်ရိုက်ကြည့်လိုက်မယ် today function သုံးလို့ရတယ်နော် today ဆိုခေါ်ကြည့်လိုက်တော့today ကတော့ဒီမှာ8လ12ရက်ဖြစ်နေလအရင်လာတယ် okay လအရင်လာတော့ကျွန်တော်လည်းလအရင်သုံးလိုက်မယ်ပေါ့ဗျာဆိုတော့4လပိုင်း30ရက်1989ကျွန်တော်မွေးနေ့လေးပါ44ဖြစ်နေဟုတ်ပြီအဲ့တော့ကျွန်တော်ဒီလိုရိုက်လိုက်တယ်ဒီလိုရိုက်လိုက်တော့သူက auto တိနေတာပေါ့နော်ဒါကတော့ဒီလို slash ခံလိုက် auto တိနေတဲ့အတွက် date format တန်းဖြစ်နေတာဆိုတော့ဒီအောင်လည်းကျွန်တော် format ပြင်လို့ရပါတယ် format မပြင်ခင်ကျွန်တော်တွက်လို့ရတဲ့ဟာလေးပြောပြမယ် today ရဲ့ကနေ today date ရဲ့ကနေကျွန်တော်ဒီကောင်နှုတ်ချလိုက်တယ်ပေါ့နော်ဆိုတော့ကျွန်တော်ရက်ပေါင်း12522ရက်ရှိပြီပေါ့နော်ကျွန်တော်မွေးဖွားလာတာနေပြီအဲ့တော့လူဘွားကတနေ့မှာ365ရက်နဲ့အတွက်10နှစ်ဆို3650ပေါ့နော်နှစ်တရာနေရရင်3000ကျော်နှစ်တရာ3000ကျော်ကျွန်တော်12000ကျော်နေပြီးသွားပြီပေါ့နော်10ထိဆိုတော့ဒါမျိုးတွက်ပြီးကိုတောင်ဝီကရလို့လည်းရပါတယ်ဆိုတော့ဒါကတော့
ရပ်ပေါင်းကိုပြတာပေါ့နော်နောက်ပိုင်းကျမှဘယ်နှစ်လက်ဆိုတော့ဒါတော့ကွန်ပျူတာတော့ကွက်တီတွက်ပြတာပေါ့နော်ရက်ဆိုဒီခြေနေလေးလုပ်လို့ရတယ်အဲ့တော့ကျွန်တော်ဒါကိုဟုတ်ပြီ format ကိုပြောင်းလို့မဟုတ်ဘူးဒီ format မကြိုက်ဘူးဆိုရင်ရပါတယ် select ပေးတယ်ကျွန်တော် custom format ကိုတွားဖို့အတွက် more number format ကိုကျွန်တော်တွားတယ် custom ကိုရွေးလိုက်တယ်ကျွန်တော်လိုချင်တာကပါလဲ mandate မဟုတ်ဘူး date month လိုချင်တယ်အဲ့တော့ကျွန်တော် d ကိုရေးလိုက်ပြီ d ဟုတ်ပြီ d month ဟုတ်နော်ကျွန်တော် d month date month ကျွန်တော်လိုချင်တယ်ဒီမှာ sample က30လေးလိုက်ဖြစ်သွား okay ကျွန်တော်နှိပ်လိုက်ဆိုတော့ဒီခြေနေလေးရတယ်ပေါ့နော်ဒါတော့12ရက်8လဖြစ်သွားတယ်ဆိုတော့ဒါကကိုလိုချင်တဲ့ date format ကိုရွေးကြည့်လို့ရပါတယ်ဆိုတော့ဒါ date format ကိုသုံးပြတာပေါ့နော်အဲ့လိုပဲကျွန်တော်တို့ကဘာတွေသုံးလို့ရလဲဆိုတော့ time format တွေလည်းသုံးလို့ရအဲ့တော့ကျွန်တော် time သုံးမယ်ပေါ့နော်အဲ့တော့ကျွန်တော် time ရွေးမယ် time so sorry ဒီတိရွေးမယ်ပေါ့နော်ဆိုတော့ time လို့ကျွန်တော်ရေးလိုက်မယ် time လို့ရွေးလိုက်တယ်ရွေးလိုက်ပြီးတော့ကျွန်တော်တို့က time ကိုရွေးတဲ့အတွက်ကျွန်တော်ဘာရွေးမလဲဆိုတော့ AM PM နေရွေးတာဖြစ်တဲ့အတွက်ကျွန်တော်ဒီကောင်ကို select ပေးတယ် time ကိုရွေးပြီးကျွန်တော် custom ကိုပဲကျွန်တော်သွားမယ်ပေါ့နော် custom ကိုသွားမယ်ဆိုတော့ဒီမှာလည်းချက်ချင်းတော့မြင်ရပါတယ်ကိုလိုချင်တဲ့ format အဲဆိုတော့တနာရီ30ဆိုရ PM ဆိုတော့ format လေးကိုရွေးပဲပေါ့နော်ကျွန်တော်အဲ့ရလေးကိုရွေးလိုက်ပြီဆိုတော့နာရီနဲ့မိနစ်နဲ့ပဲရွေးလိုက်တယ်ပြီးကျွန်တော်မနက်6နာရီနေဝင်တယ် space bar ချပေးဖို့လိုတယ် space bar အတိအကျပါเนาะတစ်ချက်ဆိုတစ်ချက်ပဲချပါ10 AM ဝင်မယ်ကျွန်တော်2နာရီမှာပြန်ထွက်တယ်2နာရီ PM မှာပြန်ထွက်တယ်ပေါ့เนาะအလုပ်ချိန်ပေါ့เนาะပြန်ထွက်တယ်အဲ့တော့ကျွန်တော်ဒီအားကျတော့ဘာလိုချင်တာလဲဆိုတော့ကျွန်တော်ဒီကောင်မှာကျွန်တော် duration ပဲလိုချင်တာဖြစ်တဲ့အတွက်ကျွန်တော် time ပဲကျွန်တော် format ချမယ်ဒါပေမဲ့ကျွန်တော်ရဲ့ format ကိုကျွန်တော် custom လုပ်ပေးဖို့လိုတယ်ဘာလဲဆိုတော့ကျွန်တော် custom ကိုသွားမယ်သွားပြီးကျွန်တော်လိုချင်တာကဘာလဲဆိုတော့ကျွန်တော် time ပဲလိုချင်တာတနည်းအားဖြင့် time ပဲကျွန်တော်လိုချင်တာဖြစ်တဲ့အတွက်ကျွန်တော်ဥမာပေါ့နော်ကျွန်တော်ဒီဟာရွေးလိုက်ပါတော့နာရီ minute ဆိုတဲ့ဟာလေးကိုကျွန်တော်ရွေးလိုက်ဒီပါလေးပေါ့နော်ဆိုတော့ HM ရွေးလေးရပါတော့ဒါ loss တော့ကျွန်တော်ဒါလေးရွေးလိုက်အဲ့တော့ကျွန်တော်တရားကိုကျွန်တော် check out လုပ်တဲ့ထဲကနေ check in ကိုနှုတ်လိုက်တယ်ဆိုတော့ထွက်တဲ့အချိန်နဲ့ check out လုပ်တဲ့ထဲကနေပြီးတော့ကျွန်တော် check in ကိုနှုတ်ကြည့်လိုက်မယ် okay ကျွန်တော်8နာရီလောက်တာတော့သိကြပြီစက္ကန့်ကြီးပါတယ်အဲ့ဒါကြီးတင်မကောင်းဘူးเนาะစက္ကန့်ကြီးကောင်းရပါတယ်ဒီလောက်တော့မိနစ်စက္ကန့်နောက်တစ်ချိန်နောက်ရက်ကျကျွန်တော်8နာရီ AM ကနေဝင်တယ် sorry AM ကနေဝင်တယ်ကျွန်တော်4နာရီ PM မှာထွက်တယ်ဟုတ်ပြီနောက်တစ်ရက်ကျတော့မို့ကျွန်တော်ညဆိုင်ဖြစ်သွားပြီကျွန်တော်6နာရီ PM ကနေဝင်တယ်ဟုတ်ပြီ6နာရီ AM မှာထွက်တယ်ဟုတ်ပြီနောက်တစ်ရက်ကျတော့လဲကျွန်တော်ညဆိုင်ပဲ4နာရီ PM ကနေဝင်တယ်ကျွန်တော်8နာရီမှာဒီကတော့တကယ်ကြီးကနောက်ကျနေလို့ပေါ့နော်ဟိုရအဲ့တော့ကျွန်တော်တွက်ကြည့်ရပါတော့အဲ့တော့ဒီနှစ်ခုကပြဿနာစပြီးပြီသူကဘာလဲဆိုတော့6စစ်တဲ့အနေစစ်ကိုနှုတ်ဖို့သူတိုင်ပတ်တယ်ဘယ်လိုတိုင်ပတ်နေလဲဆိုတော့ဘယ်လိုဖြစ်မလဲဆို negative ဖြစ်မလားပေါ့နော်သူစိတ်ထဲမှာအဲ့လိုကျွန်တော်တို့ရဲ့ format ကြီးညာဝင်ကြီးညာနီးအဆင်မပြေတဲ့အတွက်အဲ့ဒါလာပြတာပေါ့နော် hash တွေနဲ့လာပြတယ်အဲ့တော့ကျွန်တော်က formula လေးကိုပြင်ပေးဖို့လိုတာပေါ့နော်အဲ့တော့ကျွန်တော်ဒါလေးကို delete လုပ်လိုက်မယ်အဲ့တော့ဘာလုပ်ခေါ်လဲဆိုတော့ကျွန်တော်တို့ midnight problem လို့ခေါ်တယ်တကောင်ကြော်သွားတဲ့ပြဿနာပေါ့နော်အဲ့ဆဲမှာအဲ့ပြဿနာလေးရှိတယ်အဲ့ပြဿနာလေးကိုဘာနဲ့သုံးဖို့လိုလဲဆိုတော့ကျွန်တော်တို့ mod ဆိုတဲ့ function လေးနဲ့သုံးဖို့လိုရ mod function နဲ့ဒီထဲကနေနှုတ်ပေးမယ်ကျွန်တော်တို့က number တွေတွက်နေတာဖြစ်တယ်နှုတ်ပြီးတော့ဘာလဲဆိုတော့1ဆိုရယ်ဒီ formula လေးနဲ့အလွတ်ကျက်ထားလိုက်ပါတော့ဆိုတော့နှုတ်ပေးလိုက်တာနဲ့ကျွန်တော်12နာရီလှုပ်ဟုတ်တယ်မနက်ညနေ6နာရီကနေဝင်ပြီးတော့မနက်6နာရီမှာထွက်တယ်ဆိုဒီကြပေါ့12နာရီလှုပ်တာတည်ရယ်ဒီ formula လေးကျွန်တော်ကူးကြည့်လိုက်တယ်ဒီကောင်တော့16နာရီလှုပ်တယ်ဟုတ်ပြီဒီ formula ကအပေါ်အတွက်တွေရောအလုံးမဖြစ်ဘူးလားကျွန်တော်ကူးလိုက်တယ်ပေါ့အပေါ်အတွက်တွေလည်းလုံးဖြစ်တယ်အဲ့တော့ဒီ formula ပဲရေးလိုက်တော့အဆင်ပြေတာပေါ့ဟုတ်ပြီပြီးရင်ကျွန်တော်တို့ကဒါနာရီကိုကျွန်တော်ပေါင်းကြည့်မယ်ပေါ့နော် sum နဲ့ပေါင်းကြည့်မယ်ဆိုတော့နာရီပေါင်းကြည့်ရပေါ့နော်ဟုတ်တယ်44နာရီရတယ်ဆိုတဲ့ဟာကိုပြီးပါတယ်
အဲ့တော့တကယ်လို့ဒါကျွန်တော်ကဒီနေရာမှာဒီ format format ကိုခုနလို့ပေါ့နော်ဒီနေရာကိုကျွန်တော် format မချခဲ့ဘူးဆိုရင်ဒီနေရာမှာပေါင်းတဲ့အချိန်မှာလည်းပြဿနာလေးတော့ရှိတယ်ပေါ့နော်ဆိုတော့ဒီအခြေအနေလေးကိုဖြစ်တတ်ပါတယ်ဆိုတော့6နာရီကျွန်တော်ဒီမှာခွဲလိုက်ပါဗျာ6နာရီခွဲမှာဝင်လိုက်တယ်ဆိုရင်ဆိုတော့ဖြည့်မှန်ပါတယ်ပေါ့နော်ဆိုတော့ဒီအခြေအနေလေးတွေလုပ်ဖို့လိုပါတယ်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်ရဲ့ဒီ check in check out ပုံမှာမူတည်ပြီးတော့အလုပ်လုပ်ချိန်ကိုတွက်ချီလို့ရပါတယ်အဲ့လုပ်ချိန်မှာဘာပြဿနာဖြစ်နိုင်လဲဆိုတော့midnight problem လေးဖြစ်နိုင်ပါတယ်တရက်တာလေးပေါ့နော်အပြင်မှာတော့ဒီမှာ AM ဆိုရင်ဒီမှာ date ပါမှာပေါ့နော် date ကတရက်ဒါတော့ check in check out နာရီပဲပြောရတဲ့အတွက်နာရီပဲဖြစ်နေတယ်အဲ့တော့နာရီကြီးပဲတွက်တဲ့အချိန်မှာဒီပြဿနာလေးကိုတတိထားပေးဖို့လိုတယ်နောက်တစ်ခုတတိထားမှာပါလဲဆိုတော့ duration တွက်တဲ့အချိန်မှာကျွန်တော်တို့က duration ရဲ့ format ကိုကျွန်တော်တို့ကဒီရိုးလေးဒီဟာလေးကိုတုံးပေးဖို့လိုတယ်ပေါ့နော်တော့ hour minute ပေါ့နော် hour minute second လေးရိုးလေးတုံးပေးဖို့လိုတယ်ဒီမှာဆိုရင်ကျွန်တော်တို့ကသူ့ရဲ့ format က AM နေ PM နေပါတာတုံးတာပုံစံပြည့်တယ်ပေါ့နော် AM နေ PM နေပါတာဟိုမှာကျတော့ AM နေ PM နေမပါမှကျွန်တော်တို့ duration ရပါတော့မဆိုရင် 8am လို့12 PM လို့ဒီဘက်မှာပေါ်နေမှာပေါ့နော်ဒီပြဿနာလေးကိုကြုံရလိမ့်မယ်အဲ့တော့ဒီအချိန်လေးမှာ midnight problems formula ကိုတန်းသုံးလိုက်ခြင်းအပြင်ကျွန်တော်တို့အတွက်ပို့ပြီးတော့အဆင်ပြေစီပါတယ်အဲ့တော့ duration ကိုတွက်တဲ့အချိန်မှာ PM နေ AM နေကိုformat မှာမပါဖို့လိုပါတယ်ဒါမှသာလေကျွန်တော်နာရီ minute တွေထွက်လာမှာပါ duration အဲ့ဒီပုံမှာမူတည်ပြီးကျွန်တော်တို့ကတနာရီလိုအားကဘယ်လောက်လဲဆိုရင်ပြန်တွက်မှာပေါ့နော်ဆိုတော့ OT ဆိုလဲ OT ကိုတက်ခွဲထုတ်မှာပေါ့ဘယ်နာရီထဲကျော်သွားရင် OT လို့သတ်မှတ်မယ်7နာရီထဲကျော်သွားရင် OT လို့သတ်မှတ်မယ်ဆိုတော့ OT ဘယ်နာရီ OT ကတော့ဘယ်ကြီးနဲ့ဆိုပြီးတော့ကျွန်တော် if function နဲ့ပြန်တွက်ပေးဖို့လိုပါတယ် if function လေးနဲ့ပြန်တွက်လိုက်ရင်အဆင်ပြေမယ်လို့တော့မျှော်လင့်ပါတယ်အားလုံးနားလည်မယ်လို့တော့မျှော်လင့်ပါတယ်နောက်ဗီဒီယိုတွေအတွက်ငွေချင်းတွေအတွက်share လုပ်ထားရင်လည်းအဆင်ပြေနောက်ဗီဒီယိုတွေတင်တာကိုသိအောင်လို့ကျွန်တော် subscribe လေးလုပ်ထားတယ်ပို့ပြီးတော့အဆင်ပြေပါတယ်အားလုံးကိုကျေးဇူးတင်ပါတယ်